่นเนี้ยรู้อ่ะรู้กูอาปีเจอน่ะดิล่ะ callback หน่อยสิรู้มั้ยตูซาเนาะดิมาชื่อมาค่ะเดี๋ยว callback หน่อยเธอเธออยู่ไหมวิดีโอก็ขอลาไปบ่าตูซาวิดีโอก็ฉะละขอไปบ่าอินไวท์ฉะละลงลาไปบ่าinvite เลยฉะละลงไปบ่าตูซาเยฉิละลุสกาပြောฉินลุบ่าตอเลยดากูตุล่ะกูอาเปยะดูริอมันกันส่วนกูตีเดโพสต์มันเนี่ยตูรู้ตริถ่าริบ่าเอตอเลยดากูเรามาตูซาตอตอเลยตอเลยเนาะตอเลยอ่ะตอเลยตอเลยตอเลยเจซุติมาเรเนาะกูไอ้หนูမျိုးอาเปยะด้วยแล้วเจซุติมาเรเนาะเจซุติมาเรရှင်เจซุติมาเรตูซาတစ်ချက်လောက်ရှိလားရှိလားတစ်ချက်လောက်တော့ဗီဒီယိုကောတစ်ချက်လောက် invite လေးချိန်ပေးပါမမြန်လေးမမြန်လေးချိန်လို့ရလားသူစားသူစားသူစားခဏနေတော့ရှာကြည့်လိုက်မယ်သူ့ profile အေးလေးချိန်လို့ကြည့်နေကြတော့အဲ့လေဟဲ့တိုးလိုက်တော့ဘလို့လေးဘလို့တော့လားသူ့မမချီကျူးနော်တခါမှခဏနေတော့THU ตูซ่าแหละไปอยู่ก็หลังไปก็แล้วกันตูซ่าอินไวท์เลยเดี๋ยวเราเช็คไปเลยได้มั้ยล่ะวิดีโอคอลเลยเดี๋ยวเราขอลาไปเลยได้มั้ยล่ะရှင်อะล่ะไม่ปีอ่ะได้รู้ล่ะအဲ့တော့ဆိုရင်လည်း messenger မှာစကားလာပြောပြီးတော့လိပ်စာတိကျပို့လာပြီးတော့ထိုင်းမှာပဲဟုတ်လိပ်စာတိကျပို့လာပြီးဒီရုပ်လေးကိုပို့ပေးမယ်နော်โอเคนะอ่ะส่วนเนี่ยตูซาย่าตั๋วบิโคคอมีแล้วก็หลังใหม่ได้อ่ะสินะน้องๆโตเฉละสึกาပြောล่ะบิเนาะชื่อบาเลยจนไม่มาบาเลยตูซาฮะเมย์ไม่มาย่าบิตลอดแกงก้าวล่ะบิตูซาเว้ยดีชื่อมาอนอตินทาไปได้ด้วยล่ะยกเลียวาได้กวยลุดียกเลียตลอดชื่อบ่ก้าวนะฮะบิอ่ะส่วนตูซาย่าวาบิโอเคนะคะส่วนเนี่ยยาวาบีคุณน่ะก็อนอเปลี่ยนมิ้มเหมบ่เนาะเปลี่ยนมิ้มตังเกงจีนเมนคลีတွေตังเกงจีนตูซาไอ้ใบนี้เฉยโลยาล่ะไม่ดีอูเนาะเฉยเราเปลี่ยนจีไปมั้ยตูสะเดบะไม่ได้ขอโลไม่อยากอูเนาะอ่ะส่วนไม่ชั้นมุล่ะได้ไม่ชั้นมาอูရှင်ปูโลโลเตยรอมั้ยฮับบีอ่ะส่วนเนี่ยတဲလေးလေးလေးပေးပါဒီနေ့အနော်ပြောပြမယ်နော်ဒီလိုတငငချင်းကိုတငငချင်းတို့အလုံးကိုအယူဆုံးမေးမယ်နော်အာမေးမယ်ရှိမှသာအနော်ပြောပြပေးလို့ရမယ်တဲလေးလေးလေးပေးပါလို့ပြောချင်ပါရဲ့ရှင်ဘောနော်အာဒီနေ့အနော် line flip နာကနော်ဒီနေ့ Christmas လေးလေးဖြစ်တယ်အလုံးလာကြည့်ပြီးတဲ့အတွက်လည်းကျေးဇူးတင်တယ်ကောင်းသူဖြစ်စေမကောင်းသူဖြစ်စေအလုံးကျေးဇူးတင်ပါတယ်နော်နေ့တိုင်းလည်းစောက်ကြည့်ပြီးတဲ့အတွက်လည်းကျေးဇူးတင်ပါတယ်နော်ဟိုနေ့တိုင်းမကြည့်ရသူဆိုရင်ဒီလိုမျိုးမေးရကိုမင်းကတော်တော်လေးကိုအဲ့လိုမျိုးကို line ကိုတပအဲ့လိုမျိုးပေါ့နော်ကျေးဇူးတင်ပါတယ်သူစားတော်ပါတယ်ရှင်ဟုတ်ပြီနော်အဲ့ဆိုရင်အဒီနေ့အနော်မေးမဲ့မင်းကောင်ကပေါ့နော်တငငချင်းမင်းကလေးရောယောက်ျားလေးပါမျက်နှာအသားကြီးဖြူပြီးတော့ပေါ့နော်အပန်းရောက်တန်းချင်လားတန်းချင်တဲ့သူတွေရှိမှဆိုရင်လွယ်လွယ်လေးဈေးနှုန်းလည်းအရင်မကြည့်ဘူးပေါ့နော်လုံအောင်ဈေးတော်တော်လေးနဲ့ကိုယ်ဝယ်သုံးလို့ရနိုင်တဲ့ဒီယန်ဟီဆေးရုံကထောက်လုပ်ထားတဲ့ product လေးတခုကိုမိတ်ဆက်ပေးမယ်ပေါ့နော်ထိုင်းမှာနေတဲ့သူတွေဆိုရင်ယန်ဟီဆေးရုံတိကောင်ဒါမှယန်ဟီဆေးရုံကတော့တော်ရတော်လူတော့တိမာတော့မဟုတ်ပါဘူးเนาะဒါတော့ပြောပြတာပေါ့နော်တကယ်လို့အလားအမြဲတည်းပြင်နေသူတွေဆိုရင်တော့တိကောင်တိနိုင်တယ်ဟုတ်ပြီနော်အဲ့ဆိုရင်ဒီယန်ဟီဆေးရုံကဒီစဉ်းကြည့်လိုက်တာကျေစင်ဟုတ်ပြီနော်သူကလေဒီအထင်းမှာဒီလိုပုံစံမျိုးအထုပ်တေးလေးပေါ့နော်တေးလေးပါဒီလိုပုံစံမျိုးလေးပါเนาะအဲသူ့နာမည်က whitening လို့ခေါ်တယ် whitening flash လို့ခေါ်တယ်ပေါ့နော်သူကအဲ့ဆိုရင်ဒီလိုပုံစံမျိုးသူကမျက်နှာအသားကြီးကိုလိမ့်တာညဘက်လည်းလိမ့်လို့ရတယ်ကွာတင်းအဲ့လိုမျိုးညဘက်ပဲလိမ့်လို့ရတယ်ညမနဲ့လိမ့်မယ်ဆိုရင်လည်းရတယ်ပေါ့နော်သူစားကမြန်မာပြည်ဘက်က idol ရေးတဲ့မြန်မာပြည်ဘက်ကလားမြန်မာပြည်ကဆိုရင်တော့ရန်ကုန်သွားရင်တော့ယူသွားပေးရမှာပေါ့နော်အာဒီလိုမျိုးလေးကဒီလိုမျိုးလေးနေ့တိုင်းပုံမှန်လေးပဲလိမ့်ပေးမယ်ဆိုရင်ပေါ့နော်လိမ့်ပေးမယ်ဆိုရင်သူကမျက်နှာအသားကြီးဖြူလာစေတယ်14ရက်အတွင်းပုံမှန်သုံးပေးမယ်ဆိုရင်14ရက်အတွင်းပဲเนาะ14ရက်အတွင်းမျက်နှာအသားကြီးဖြူလာစေတယ်ဖြူလာတော့မှမကဘူးပေါ့နော်သူကမျက်နှာအပန်းရောက်တန်းတယ်မျက်နှာပဲဒါမျက်နှာဖြူစေမျက်နှာဖြူဖို့အတွက်သီးတယ်မနော်ဝက်ချင်တွေဘာတွေမပါဘူးเนาะဒါမျက်နှာအသားကြီးဖြူစေဖြူချင်တဲ့သူတွေအတွက်ပဲ
งั้นเนี่ยนะตาผิวชินเนี่ยสุดได้ตัวด้วยแปะถ้าผิวเราไม่กล้าอู้ดีโปรดักต์นี้ก็ตัวเนี่ยนะผิวเนี่ยปิ่งกูก็อปั้นอย่างตะบาวะจ๊ะๆเนี่ยอปั้นอย่างเต้นสีดิบ่เนาะอปั้นอย่างเต้นเบสิกดิบ่เนาะตะเกลอปုံมันต้องไปมั้ยส่วนนี้ต้องไปแบ่งแก่มั้ยส่วนนี้ตะเกลออคูจิเนี่ยเนี่ยแหละเมลาลงยะได้เบเนียมาเสร็จตวยยามาแหละเบเนียတွေมาရှိနိုင်လဲเบเนียတွေมายะနိုင်လဲตะเกลแล้วส่วนนี้ตัวก็အဘလူပြရမယ်ကွာဒီထိုင်းထိုင်းဘတ်နဲ့ဆိုရင်129ဘတ်ပဲပေါ့နော်ဒီကလို့โอเคမြန်မာဘက်ကသူတွေဆိုရင်လည်းမာယူလို့ရတယ်ဆက်သွယ်မင်းမြန်လို့ရတယ်ကိုစလေအဖြစ်ပြန်ရောင်းမယ်ဆိုတဲ့သူတွေဆိုရင်လည်းဆက်သွယ်လို့ရတယ်မင်းမြန်လို့ရတယ်ပေါ့နော်အာဆက်တကယ်လို့မြန်မာဘက်ကကိုစလေရှိပြီးဆိုရင်လည်းအဘလူမယ်ကွာအာသူရဲ့လိပ်စာနာမည်ကိုပေးမှာပေါ့နော်တကယ်လို့အာမြန်မာဘက်ကကစတမာတွေကိုပေါ့နော်ဒါမဲ့လောလောဆယ်တော့အရေးကြီးတာကအာပထမဆုံးဝင်မေးလို့ရနိုင်တဲ့နေရာကြတော့လေအနော်ဒီဗီဒီယိုဖိုင်ရဲ့ခေါင်းပေါ်မှာလေ website တဲ့ကိုဝင်ပေါ့အနော်နာမည်တင်ထားပေးတယ်ပေါ့နော်ယနေ့ဆေးရုံအာအတွက်ပေါ့နော်ယနေ့ဆေးရုံသူမှသူ့အတွက် page တည်တဲ့ရှိရယ်ပေါ့နော်အဲ့ဒါအဲ့ဒီမှာမှဝင်ဖို့အနော်ပြပေးမယ်နော်ဒီမှာလေးဆက်တန်နိုင်ရန်အတွက်ဆိုပြီးတော့ယန်ဟီမြန်မာဆိုပြီးတော့အနော်တင်ထားပေးတယ်အဲ့ဒါကိုနှိပ်လိုက်နှိပ်လိုက်တာနဲ့ချက်ချင်းသွားတယ်နော်အဲ့ဒီတဲကိုဝင်ပြီးတော့ messenger ဒါမှမဟုတ်ဖုန်းဆက်မလားဖုန်းဆက်တော့ချက်ဝင်လောက်မှာတော့မဟုတ်ဘူး messenger တဲကိုဝင်ပြီးတော့ပဲသွားမိပါဟုတ်ပြီနော်ပြန်ပြောပြပေးမယ်နော်မာယူမယ်ဆက်သွယ်မယ်ဆိုတဲ့သူတွေအတွက်ဆိုရင်ပြပြပေးမယ်နော်ဘန်ကောက်မှာရောင်းလာတဲ့ဘန်ကောက်မှာဆိုရင်လွယ်လွယ်လေးနော်ဘန်ကောက်မှာနေတဲ့သူတွေဆိုရင် 7 တို့သွား7တဲ့မှာသွားဝယ်ပါ7ထိုင်းလို့ခေါ် 7 လို့ခေါ်တယ်ပေါ့နော် 7 တဲ့မှာသွားဝယ်ပါနော်ကုန်တိုက်ဒီမှာလည်းရှိတယ် 7 သွားရင်လေ 7 သွားရင်လေအာဒီလိုမျိုးဒါလည်းသွားရှာကြည့်လိုက်ဒီလိုပုံစံမျိုးဒါမှမဟုတ်ရင် screenshot ရိုက်ပြီးတော့ 7 မှာသွားရှာ online ပေါ်မှာမေးမယ်ဆိုတဲ့သူတွေဆိုရင်ဒီ video file အခုလွတ်နေတဲ့ video file နော်အခုလွတ်နေတဲ့video file เนี่ยปะเนาะอะคูลุ่นเนี่ยได้ video file เนี่ยค้างปอมาด่าเล่นไล่เสร็จตัวนั้นอย่างอตั่วสุบิแล้วอนอเล่นญูเฮ้บากองนี่แหละงานี่มาถั่วน่ะอ๋องไลฟ์ลุ่นบีนี่งาต่ําเหมเนาะด่าเบ้เนี่ยอลุ่มาเป้บูด่าตะล่ะกูเนี่ยอลุ่จ้างน่ะเนาะฉินเนาะมาลุ่มาเป้บูเนาะไก่ไอ้กองย้ายปีตับปิดอ่ะหอบพี่เนาะสินเนาะอเตลิเลยไปว่าอนอเล่นไลฟ์สิดอมเลยสุดอกหอบพี่เนาะอัศญีดิมาเนี่ยเสร็จตัวนั้นอย่างอตั่วสุบิแล้วเลยยันหิမြန်မာဆိုတော့အနော်တင်လာပြီးတယ်နှိပ်လိုက်တာနဲ့ချက်ချင်းသွားတယ်အဲ့ဒါကိုဒါမှမဟုတ် messenger တဲ့ကိုဝင်လိုက်ဝင်ပြီးတော့သွားမေးလိုက်ပါနော်မျက်နှာအသားရေဖြူချင်တယ်ဆိုပြီးတော့သွားမေးလိုက်ပါလို့ပြောချင်ပါတယ်ရှင်နော်လိုချင်တယ်ဆိုတဲ့သူတွေဆိုရင်တေးချပြန်နားထောင်တော့ဒီ video file မလေးရှားမှာပဲဖြစ်ဘယ်နေရာမှာပဲဖြစ်ပေါ့နော် online ပေါ်မှာမေးမယ်ဆိုတဲ့သူတွေဆိုရင်သူ့နေရာရှိတယ်မေးရမယ့်နေရာရှိတယ်ပုံလဲတင်ထားပေးတယ်ပေါ့နော်သွားပြီးတော့မေးပေးပါဟုတ်ပြီနော်ပြန်ပြပေးမယ်နော်ဒီဗီဒီယိုဖိုင်ရဲ့ခေါင်းပေါ်မှာနော်ဒီဗီဒီယိုဖိုင်ရဲ့ခေါင်းပေါ်မှာဆက်သွယ်နိုင်ရင်အတွက်ဆိုပြီးတော့ယန်ဟီမြန်မာဆိုပြီးတော့တင်ထားပေးထားတယ်အဲ့ဒီ website ထဲကိုဝင်ပေးပါဝင်ပြီးတော့သွားမေးပေးပါလို့ပြောချင်ပါတယ်ရှင်နော် online ပေါ်မှာမေးမြန်းမယ်ဆိုတဲ့သူတွေအတွက်ပေါ့နော်တကယ်လို့ online ပေါ်မှာမဟုတ်ဘဲနဲ့ထိုင်းနိုင်ငံမှာနေတဲ့သူတွေဆိုရင်အလွယ်ကူဆုံးနေရာကထိုင်းနိုင်ငံမှာဆိုရင် 7 ကအပေါ်ဆုံးနော် 7 ကလည်း24နာရီဖွင့်တယ်တိုက်တဲ့အချိန်သွားလို့ရတယ်နော် 7 မှာကိုတကယ်လို့ကိုအလုံယုံရှင်မာတို့ကိုရဲ့အလုံအိတ်ရှင်မာတို့အလုံနေရာရှင်မာတို့7